မြန်စီမာပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဇန်နဝါရီလ30ရက်နေ့မြန်စီမာ News Hour မြန်စီမာသတင်းအစီအစဉ်ကနေကြိုဆိုပါတယ်ကျွန်တော်ခန့်ရွေပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့စစ်ကောင်စီရဲ့ပင်မအရင်ကိုတူးဖြိုပြရမယ့်အချိန်ရောက်ပြီလို့ယာယီသမ္မတကတိုင်းရင်းသားပြည်သူတွေထံသတင်းစကားပါလဲတဲ့သတင်း2020ရွေးကောက်ပွဲရလဒ်ကိုဆက်လက်ကင်ဆယ်သွားမယ်လို့ NLD ကပြောတဲ့သတင်းမစ္စတာရှောင်းတာနယ်ကိုမြန်မာစစ်အာဏာရှင်ကတရားရင်ဆိုင်ဖို့စင့်ခေါ်မှုအပေါ်အလွန်အမင်းစိုးရိမ်ကြောင်းဩစတြေးလျအစိုးရပြောလိုက်တဲ့သတင်းနဲ့ပြည်သူ့လွှတ်တော်ကရွေးကောက်ပွဲတွေစောပြီးကျင်းပဖို့တမရရဲ့တောင်းဆိုချက်ကိုပယ်ချလိုက်ပြီးတဲ့နောက်လီမာမှာဆန္ဒပြသူတဦးပထမဆုံးတေဆုံးသွားတဲ့သတင်းပါဝင်အရေးကြီးတဲ့သတင်းတွေနဲ့စိတ်ဝင်စားဖွယ်ရာသတင်းတွေကိုတင်ဆက်ပေးသွားမှာပါပထမဆုံးသတင်းတစ်ပုဒ်အနေနဲ့စစ်ကောင်စီရဲ့ပင်မအရင်မြစ်ကိုတူးဖြိုပြရမယ်အချိန်ရောက်ပြီလို့ယာယီသမရကတိုင်းသာပြည်သူတွေစီကိုသတင်းစကားပါလိုက်ပါတယ်အပြည့်စုံကိုတော့မတ်ရွှေကြီးကတင်ဆက်ပေးပါမယ်စစ်ကောင်စီရဲ့ပင်မအရင်ကိုတူးဖြိုပြရမယ့်အချိန်ရောက်ပြီလို့ယုံကြည်ကြောင်းအမျိုးသားညီညွတ်ရေးအစိုးရယာယီသမရဒူဘော်လက်ရှိလကပြောကြားလိုက်ပါတယ်ယာယီသမရကတိုင်းသာပြည်သူလူထုများထံသို့ဇန်နဝါရီလ29ရက်နေ့မှာပြောကြားခဲ့တဲ့သတင်းစကားကို၎င်းရဲ့လူမှုကွန်ရက်မှတစ်ဆင့်ဖော်ပြခဲ့တာဖြစ်ပါတယ်2023ခုနှစ်ဟာစစ်ကောင်စီရဲ့ပင်မအရင်ကိုတူးဖြိုပြရမယ့်အချိန်ကိုရောက်ပြီလို့ယုံကြည်ပါရယ်။နှွေဦးတော်လန်ရေးမှာတိုက်ပွဲတွေအောင်မြင်ဖို့အရေးကြီးတယ်လို့တော်လန်ရေးအောင်မြင်ဖို့လည်းလိုပါတယ်လို့ယာယီသမ္မတကပြောကြားခဲ့ပါရယ်။ဇန်နဝါရီလ29ရက်နေ့ကလည်းယာယီသမ္မတကနှွေဦးတော်လန်ရေးမှာအသက်ပေးသွားတဲ့သူရဲကောင်းအာဇာနည်တွေအပေါ်ဂௌရစကားပြောကြားခဲ့ရာသူရဲကောင်းအာဇာနည်များရဲ့မိသားစုဝင်တွေနဲ့တသွေးတသားနဲ့ထတ်တူကြေကွဲရကြအောင်အားလုံးမျှော်မှန်းတန်ဖိုးထားတဲ့ Federal Democracy အတွက်ကိုကြိုးစွန့်ခဲ့ရတဲ့သူရဲကောင်းတွေရဲ့မြင့်မြတ်တဲ့စိတ်ထားနဲ့ရဲစံတတိတို့ကိုမြမပြည်သူတွေကလေးစားစွာဥညွတ်ဂௌရပြုကြောင်းဖော်ပြခဲ့ပါတယ်။မြို့သားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအနေနဲ့လည်းတော်လန်ရေးအတွင်းပေးဆက်ခဲ့တဲ့သူရဲကောင်းတွေရဲ့တာဝန်ကျေပွန်မှုများအတွက်အမှတ်ရနေမှာဖြစ်ကြောင်းသူရဲကောင်းတွေရဲ့ကြာဆုံးမှုနဲ့တကောမလွတ်လပ်သေးတဲ့နိုင်ငံတော်အတွက်အလုပ်ဖြစ်တက်တည်ပြမည်ဖြစ်ကြောင်းသစ္စာပြုထားပါရယ်စစ်ကောင်စီအနေနဲ့တွေးခွဲတက်ရှုံမှုတွေနှီးမျိုးစုံနဲ့စူးစမ်းနေတာကြောင့်တော်လန်ရေးအင်အားစုတွေအနေနဲ့လုံခြုံရေးအထူးသတိပြုဖို့နဲ့ပတ်သက်ပြီးအန်ယူဂျီရဲ့ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကလည်းသတိပေးပြောကြားထားပါရယ်ဇန်နဝါရီလ26ရက်နေ့ကကျင်းပတဲ့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကြားကာလဒေသနပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေးမိန့်ခွန်းမှာပြောကြားသွားတာဖြစ်ပါတယ်။သက်ဆိုင်ရာဝန်ကြီးဌာနတွေမှာလည်းလုံခြုံရေးအစီအမံတွေထားရှိစေလိုပြီးအထူးသဖြင့်စီရေးဆိုင်ရာကိစ္စရပ်တွေမှာပိုပြီးတတိရှိကြဖို့နဲ့စစ်ကောင်စီအနေနဲ့ပိုပြီးစက်တဲလာလေလေတော်လည်ရင်အင်အားစုတွေရဲ့လုံခြုံရေးနဲ့အသက်အန္တရာယ်ကိုပိုပြီးချိန်ဆလာနိုင်လေလေဖြစ်တယ်လို့လည်းပြောကြားခဲ့ပါတယ်။2020ပြည်နယ်ရွေးကောက်ပွဲရလဒ်ကိုကင်ဆယ်ပြီးဆက်လက်ရပ်တည်သွားမှာဖြစ်တယ်လို့အမျိုးသားဒီမိုကရေစီပါတီ NLD ကဇန်နဝါရီလ29ရက်နေ့ကထုတ်ပြန်လိုက်ပါတယ် COVID-19 ကပ်ရောဂါတွေဖြစ်ပွားနေတဲ့ကြားကပဲပြည်သူလူထုတခဲနဲ့မဲပေးခဲ့တာရရှိထားတဲ့2020ပြည်နယ်ရွေးကောက်ပွဲရလဒ်ကိုကင်ဆယ်ကဆက်လက်ရပ်တည်သွားမှာဖြစ်တယ်လို့ NLD အလုံးမှုဆောင်ကော်မတီဦးထွန်းမြစ်ကမျိုးစီမှသတင်းဌာနကိုပြောပါတယ်2020ရွေးကောက်ပွဲမှာနိုင်ငံအဝမ်းမဲပေးပိုင်ခွင့်ရှိသူတွေက83ရာခိုင်နှုန်းကျော်လာရောက်မဲပေးခဲ့ပါတယ်။မဲပေးသူစုစုပေါင်းရဲ့80ရာခိုင်နှုန်းကျော်ကို NLD ကရရှိခဲ့ပြီးတော့အစိုးရဖွဲ့စည်းနိုင်တဲ့အထိရွေးကောက်ပွဲမှာအနိုင်ရရှိခဲ့တာပါ။ NLD ပါတီဟာစစ်ကောင်စီရဲ့ရွေးကောက်ပွဲကိုခိုင်မာစွာစန့်ကျင်ကန့်ကွက်သွားမှာဖြစ်ပြီးရည်ရွယ်ချက်တူအင်အားတွေနဲ့လက်တွဲဆောင်ရွက်ကအနာဂတ်နိုင်ငံတော်အတွက်ကိုလည်းအတူတကွအကောင်အထည်ဖော်သွားမယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။ရွေးကောက်ပွဲမှာပူပေါင်းပါဝင်မှုမရှိတဲ့စန့်ကျင်နိုင်ငံရေးပါတီတွေနဲ့ပူပေါင်းပြီးထုတ်ပြန်ချက်တစ်စောင်ထုတ်ပြန်ဖို့လည်းရှိနေတယ်လို့ဆိုပါတယ် NLD အနေနဲ့စစ်ကောင်စီရဲ့ကျင်းပမဲ့ရွေးကောက်ပွဲပေါ်ခိုင်မာစွာစန့်ကျင်သွားမှာဖြစ်ပြီးပူပေါင်းဆောင်ရွက်မဲ့လူပုတ်ကိုအဖွဲ့အစည်းတွေကိုလည်းနိုင်ငံတော်ပုံကံမှုကျွလွန်ရမှာအားပေးကူညီသူတွေအဖြစ်သတ်မှတ်မှာဖြစ်တယ်လို့သိရပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်ကတော့မစ္စတာရှောင်းတာနယ်ကိုမြမစစ်အာဏာရှင်ကတရားရင်ဆိုင်ဖို့စင့်ခေါ်မှုအပေါ်အလွန်အမင်းစိုးရိမ်ကြောင်းဩစတြေးလျအစိုးရပြောလိုက်ပါတယ်။ဒီသတင်းပြည်စုံကိုတော့မတ်ရွှေကြီးကတင်ဆက်ပေးပါမယ်။ဩစတြေးလျစီးပွားရေးပညာရှင်ပေါမော့ခ်မစ္စတာရှောင်းတာနယ်အပေါ်လူငယ်ချမ်းသာ권ပေးထားတာပြန်လည်ရုပ်သိမ်းပြီးတရားရုံးမှာပြန်လည်ရင်ဆိုင်ဖို့မြမစစ်အာဏာရှင်တွေကစင့်ခေါ်လိုက်တဲ့ကိစ္စနဲ့ပတ်သက်ပြီး
ออสเตรเลียสูญยากาเลนส์สูญจากทุกเปลี่ยนเปลี่ยนสูไลบาร์เรย์ออสเตรเลียไหนเงี้ยมาไกลตะกตุกาซีบอยเป็นยาเชื่อปามอคาเลพีอาณาเตมีนอแฟนซีเทนเทนแคนิอาร์เรย์ลูรุกองส่งตัวอังสันสุจีเอซีบอยเอจัมเบลเลพิทูมิสเตอร์ชองจานเนฮะยามาไหนเงี้ยมาสิตะกาอาณาเตมีนอ เจ้าหน้ามาจะป้องเช่าอย่างงาเสียจะเอาอุบลีเมพันซีเจนแข่งกันยาวเลยมิสเตอร์ชองจานเนอะอาจารย์มีการจองเส้นสุจีป่าวเองวันที่เลี้ยวเนี่ยจะปูด้วยเตียเสือสุเกวีเสียนาเชนุเยจะเข้าไปสิคงยงานเองมิสเตอร์ชองจานเนโก้ในงานนั้นลูกว่าเอาอุบลีเพียงเท่านั้นต้องเนี่ยสามารถเข้ากันนั่นเท่านั้นสนนักคุณเนี่ยนุ่มว่าลาวันด้วยมาแล้วยังเช่นนักคุณเนี่ยสิ่งสิ่งกับปีนี้เดินไปเกล้าเพื่อไป จะกูเกิดมิสเตอร์ชองจานเนอะเพื่อนสิ่งที่เกี่ยวกับที่อาศัยสุขเกเรพิเศษอ่ะเป็นองค์กรมาเลือกแต่มาแข่งเจ้าเนี่ยเป็นลูกพี่รอมาใครลงเนี่ยเจ้าพี่อาจารย์เนี่ยเส้นข้อมูลอุปโภคลูกศิษย์พี่เจ้าออสเตรเลียสุยากับยศสุเกเรพิเศษเลยเนี่ยฉันอ่ะกูเนี่ยเป็นเรื่องเล่าเลยพ่อแม่ก็มิสเตอร์ชองจานเนี่ยกูนั่นทั้งนั้นนักคุณเนี่ยดีใจมาลาวันจุงอ่ะยามานั่งเงี้ยเนี่ยปัตตาบีเตรียมมาเมียพี่เอ็งหุ่นเนี่ยอินเ
ဖြစ်ပါတယ်။ဒါအပြင်မစ္စတာရှောင်းတာနဲ့အားတရားရုံးရှိလာရောက်ရင်ဆိုင်မှုအမိန့်ထုတ်ခဲ့တာနဲ့ဆက်လျင်းပြီးအလွန်အမင်းစိုးရိမ်ကြောင်းဩစတြေးလျနိုင်ငံသားရေးဝန်ကြီးဌာနကမြမအတန်ယုံရဲ့ယာယီတာဝန်ခံထံပြီးခဲ့တဲ့လပိုင်းမှာအတိပေးပြောဆိုခဲ့တယ်လို့ဩစတြေးလျအခြေဆိုင် ABC သတင်းကဖော်ပြထားပါတယ်။လာမယ့်ရက်သက်တပတ်မှာမြမစစ်တပ်ကအာဏာသိမ်းခဲ့တာနှစ်နှစ်ပြည့်တော်မှာဖြစ်ပြီးဆီယနာရှင်တွေပေါ်စီးပွားရေးပိတ်ဆို့မှုတွေချမှတ်ဖို့လူခွင့်ရင်းနဲ့နိုင်ငံရေးလှုပ်ရှားသူတွေကဩစတြေးလျအစိုးရကိုတောင်းဆိုနေပါတယ်။နိုင်ငံသားရေးဝန်ကြီးပန်နီဝန်ကလည်းစီးပွားရေးပိတ်ဆို့မှုအသစ်တွေချမှတ်ဖို့တုံ့တက်နေပြီဖြစ်ကြောင်းမကြာခင်ကပြောကြားခဲ့ပါတယ်။စီဒီအမ်သတင်းတပုတ်နဲ့ဆက်ချင်ပါတယ်။အကြမ်းမဖက်အာဏာဖီဆန်ရေးလှုပ်ရှားမှုစီဒီအမ်မှာပါဝင်တဲ့နိုင်ငံဝန်ထမ်း 4,000 နီးပါးကို2022ခုနှစ်နှစ်ကုန်အထိမြန်မာကျပ်ငွေစုစုပေါင်းတိန်ပေါင်း 1,200 ကျော်ထောက်ပံ့ထားပြီးဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကပြောပါတယ်။အရေးပေါ်ကိစ္စရပ်တွေ၊နေထိုင်ရေးအရေးကြီးကိစ္စရပ်တွေမီးဖွားတဲ့ကိစ္စလူမျိုးတွေမှာဝင်ကြီးဌာနလိုက်ထောက်ပံ့တာဖြစ်တယ်လို့ NUG ရဲ့ပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်ကမျိုးစိမကိုဆိုပါတယ်။ဒါပေမဲ့ရှိသမျှ CDN တွေအကုန်လုံးကိုလုံလောက်အောင်မထောက်ပံ့နိုင်သေးဘူးလို့လည်းဆိုပါတယ်။စက်ကောင်စီအာဏာသိမ်းပြီးနောက်ပိုင်း CDN လှုပ်ရှားမှုမှာပါဝင်လာတဲ့နိုင်ငံဝင်တဲ့စုစုပေါင်း 38,000 ကျော်ရှိနေပြီဖြစ်တယ်လို့ NUG ရဲ့အချက်လက်တွေအရသိရပါတယ်။ဌာနများစုကဝန်ထမ်းတွေက CDN လှုပ်ကြပြီး CDN မလှုပ်တဲ့ဌာနရဲ့လို့မရှိသလောက်ဖြစ်ကြောင်းဦးနေဖုံးလက်ကပြောပါတယ်ခင်ဗျာ။ဘိတ်ဖက်ကသတင်းကိုဆက်ချင်ပါတယ်။သတင်းနိုင်တိုင်းဘိတ်မြို့နယ်ဘိတ်တောင်ကျေးရွာအုပ်စုမှာရှိတဲ့ KTV စားတောက်ဆိုင်တစ်ခုမှာပြီးခဲ့တဲ့ရက်ပိုင်းကပြစ်ခတ်မှုဖြစ်ပွားပြီးနောက်ဇန်နဝါရီ28ရက်ညပိုင်းကဒေသခံတွေကိုစစ်ကောင်စီတပ်ဖွဲ့ကဖမ်းဆီးစစ်ဆေးတာတွေပြုလုပ်ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။ဒီလိုဖမ်းဆီးစစ်ဆေးတာတွေကြောင့်ဆိုင်ကယ်မောင်းပြေတဲ့ဒေသခံချုပ်ကိုစစ်ကောင်စီတပ်ဖွဲ့ကပြစ်ခတ်တာတွေပြုလုပ်ခဲ့ပြီးထိခိုက်ဒေဆုံးတာတွေလည်းရှိနေတယ်လို့ဒေသခံတွေရဲ့ပြောဆိုချက်အရသိရပြီးမျိုးစိမအနေနဲ့တီးခြားအတီးပြုနိုင်တာမရှိသေးပါဘူး။တနက်ပြစ်ခတ်မှုဖြစ်စဉ်နဲ့ဆက်ဆက်တယ်လို့ဆိုကာဗိတ်တောင်ကျေးရွာအုပ်စုကုန်းဖောက်ရက်ွက်နေမျိုးသမီးနှစ်ဦးကိုစစ်ကောင်စီတပ်ဖွဲ့ကနေအိမ်အတွင်းဝင်ရောက်ဖမ်းဆီးခဲ့ပြီးလမ်းသွာလမ်းလာတွေလည်းဖမ်းဆီးခံရမှုတွေရှိနေပါတယ်။ညကကိုယ်တိုင်စစ်ဆေးခံလိုက်ရတယ်။မျိုးထဲမှာတော့နေရာအစုံပဲစစ်ဆေးတာတွေတွေးလိုက်တယ်လို့ကိုယ်တိုင်စစ်ဆေးခံရသူဗိတ်ဒေသခံအမျိုးသားတဦးကဆိုပါတယ်။အဲ့ဒီ KTV ပြစ်ခတ်မှုမှာပါဝင်ပြီးထွက်ပြေးသိမ်းရှောင်နေတဲ့လူငယ်အမျိုးသား၃ဦးကိုစစ်ကောင်စီတပ်ဖွဲ့ကလိုက်လံရှာဖွေတာတွေပြုလုပ်နေတယ်လို့မျိုးခံတွေကပြောပါတယ်ခင်ဗျာ။ထိုင်းနိုင်ငံရန်နောင်းမြို့လာဝကရုံးချုပ်တွင်ဖမ်းဆီးထိမ့်သိမ်းခံရတဲ့မြန်မာနိုင်ငံသား600ကျော်ဟာလူခွင့်ရေးချိုးပေါက်ခံရတာကြောင့်ဇန်နဝါရီ29ရက်နေ့မနက် 8:00 လောက်မှာပြန်လွတ်ပေးဖို့တောင်းဆိုဆန္ဒပြနေကြတယ်လို့ထိမ့်သိမ်းခံထားရသူတွေစီကတဆင့်သိရပါတယ်။ဖမ်းဆီးထိမ့်သိမ်းခံထားရတဲ့မြန်မာနိုင်ငံသား600ကျော်ဟာလက်ရှိမှာလူရဲ့စိတ်နေသူတွေဖြစ်ပြီးအချိန်ကြာလာတာနဲ့အမျှနေထိုင်ရေးအဆင်မပြေဖြစ်နေတယ်လို့အချုပ်သားတဦးကဆိုပါတယ်ထိမ့်သိမ်းခံထားရသူတွေဟာနေထိုင်ရတဲ့အချုပ်ခန်းအကျဉ်းထဲမှာချိနဲ့သွားသူတွေနဲ့အရေးပြားယောဂခံစားနေကြရသူတွေရှိတယ်လို့သိရပါတယ်အကြောင်းမျိုးမျိုးကြောင့်အချုပ်ကျနေသူတွေဟာ3လ5လ6လအထိထိမ့်သိမ်းခံထားရသူတွေဖြစ်ပြီးအချိန်ကြာလာတာနဲ့အမျှအစားအသောက်တောက်ရည်
ตรงนี้เนี่ยชาวแคคเคอรี่มีอาสาสิ่งนี้ได้จากเปลี่ยนลุบไปบุสันนับยาต้องสูนิจาระพิเดลุทั้งนั้นขนาดยาดูอุกามยิ่งมากกว่าสบายเลยพันสิขนาดยาดูมีดมีดอุกาเล่กูนั่งมาลงมือชิลล์ทว่าลากามาพันขนาดเราปูบีดูข้าอย่างนี้ได้จากที่ชกเทอเมียนซงทว่ายาบุด้วยสันนับยาเนี่ยได้พิเดลุสบายเลย ดิสันนับยาต้องสูมุกโรสันวัยนั่นเสียชีวิตในการแสดงเงียบพิบีสันวัยนั่นเสียกูยังไม่แน่ชินอะไรมาเลยดูดิอาเจ้าทั้งแม่สันนับยาต้องสูจาระพิเดลุตียาวาเลยที่อาโมยพันสิขันยมานางเงินดาวริโกยมานางเงินบักกูเปียนบุบุท้ายอันนับวันนี้ก็ซีดิงเกจามีเม่ก็ต้องเนื้อจะมาชีเดยมานับวันนี้ก็แล้วมาขนาดเจ้ายันน้องลาวก็ยิ่งมาเปลี่ยนเลยทิ้งแค่นายาได้พิเดลุตียาวาเลยขมยะกูสั่งไปแล้วนางเงินตะการตันนี้ต้องเนื้อเสียชีวิตมาเลย ปีรุ่นลูกก็ช่วยกับบริษัทเจ็บบาบูแต่เมื่อไรต้องสูญเจ้ากูเป็นชาปีเดียวลีมามาสันนับยาดูอู่ปัตมาจงเตะส่งตัวเลยตัวนี้มาปีรุ่นก็โกนุยมองกันเต็มเสียไปบ้างไหมปีรุ่นแต่เมื่อไรเหยื่อกับบริษัทสอบีเจ็บบาบูต้องสูญเจ้ากูลูกอ่ะไม่มีอะไรเป็นชาเลยปีเดียวกองเรนนี่มาสันนับยาดูเรื่องเหยื่อวิจารย้อนยันสังคมอื่นเจนยูรีลันนั่นเสียเสียเสน่ห์นี่ก็ลีมามาปัตมาจงอพี่สันนับยาดูอู่เตะส่งเงียบบ้างไหมย้อนยันสังคมอื่
ရောင်းရမ်းဆန်ကပ်ဖြစ်ပွားမှုအတွင်ရဲအရာရှိသူအပါအဝင်လူ40ရှိဦးသေဆုံးခဲ့ကြောင်းပေရူနိုင်ငံစုံစမ်းရေးအရာရှိယုံမှထုတ်ပြန်ခဲ့ပါတယ်ရွေးကောက်ပွဲစောစောကျင်းပပြီးပုံမှန်နှစ်ဆိုင်နဲ့နိုင်ငံရေးအကြက်တွေကနေလွတ်မြောက်ဖို့နေလန်းရှာရန်တမ္ဒဒီနာဘိုလာဒီရဲ့တောင်းဆိုချက်ကိုလွှတ်တော်အမတ်တွေကစနေနေ့ကပယ်ချခဲ့ပြီးနောက်နောက်ဆုံးဖြစ်ပေါ်ခဲ့တဲ့အထူးရုံများထ
ဖြစ်တဲ့လို့အနုပညာရှင်တွေနဲ့အတူငြိမ်းချမ်းစွာစီတန်းလှည့်လည်ခဲ့ကြပါတယ်ဒီနေ့အထူးကရုံးအတွင်ဖက်ဒါစိတ်နီစတက်ဘန်ဂျာစာဗီကာတည်ဆုံးခြင်းအတွက်နောက်လာရပါတယ်လို့စုံစမ်းစစ်ဆေးရေးအရာရှိဦးကတွေ့တာမှာရေးသားခဲ့ပါတယ် Yesima News Hour, Yesima Train Season on Tensa Begara Ba, Jishu Abe Gajare Praetati Alungo, Jesu 2 Tenshi Ware, Chano Kanriba.